မင်္ဂလာပါရှင်မန္တလေးတက္ကသိုလ်သင်္ချာဌာနရဲ့ဖွဲ့စည်းတည်ဆောက်ပုံနဲ့သင်္ချာဌာနမှာသင်ကြားပို့ချလျက်ရှိတဲ့ program များအကြောင်းကိုမိတ်ဆက်တင်ပြပါမယ်ရှင်ဒီပုံကတော့မန္တလေးတက္ကသိုလ်ရဲ့ logo ဖြစ်ပြီးအပြရောင်ဒီပုံလေးကတော့မန္တလေးတက္ကသိုလ်သင်္ချာဌာနရဲ့ကိုယ်ပိုင်အမှတ်တံဆိပ်ဖြစ်ပါတယ်ရှင်ဒီတက်ပုံကိုတော့မန္တလေးတက္ကသိုလ်သင်္ချာဌာနရဲ့အဝင်လမ်းမှာသင်္ချာမိသားစုဝင်ဆရာကြီးဆရာမကြီးများနဲ့ဆရာဆရာမများအမှတ်တရမှတ်တမ်းတက်ပုံကိုက်ကူးထားတာဖြစ်ပါတယ်ရှင်ဒါကတော့သင်္ချာဌာနရဲ့လက်ကမ်းစာဆောင်ဖြစ်ပါတယ်ရှေ့မျက်နှာဖုံးပုံဖြစ်ပါတယ်ရှင်ဒီပုံကတော့အတွင်းစာသားများပါဝင်တဲ့ပုံဖြစ်ပါတယ်ဒီလက်ကမ်းစာဆောင်မှာပါဝင်တဲ့အကြောင်းအရာချို့ကိုကောက်နှုတ်တင်ပြသွားပါမယ်ရှင်1948ခုနှစ်မှာသင်္ချာဌာနကိုစတင်တည်ထောင်ခဲ့တာဖြစ်ပါတယ်သင်္ချာဌာနဟာမန္တလေးတက္ကသိုလ် main building ရဲ့အရှေ့ဘက်မှာတည်ရှိပါတယ်နှစ်ထပ်အဆောက်အဦရဲ့အပေါ်ထက်မြောက်ဘက်ခြမ်းမှာတည်ရှိပါတယ်ရှင်သင်္ချာဌာနရဲ့ vision ကတော့ computational skill critical thinking နဲ့ problem solving skill တို့ကိုဖွံ့ဖြိုးတိုးတက်ဖို့ရန်အဓိကရည်ရွယ်ပါတယ်ဒီရည်ရွယ်ချက်ကိုရောက်ရှိအောင် mission လဲထားရှိပါတယ်အဲ့ဒီ mission ကတော့ pure maths နဲ့ applied maths တို့ကိုဖွံ့ဖြိုးတိုးတက်အောင်လုပ်ဆောင်ပါမယ်ရှင်သင်္ချာဘာသာရပ်ကိုအသုံးချပြီးဒီနေ့လူပေါင်းဖွဲ့စည်းကိုအကျိုးပြုနိုင်မဲ့လူစွမ်းရင်းမြစ်များကိုမွေးထုတ်ပေးနိုင်မှုရည်ရွယ်ထားတာဖြစ်ပါတယ်ရှင်သင်္ချာဌာနမှာသင်ယူနိုင်မဲ့ program များအကြောင်းကိုတင်ပြပါမယ်ရှင် Bachelor of Science in Mathematics BSc Maths Bachelor of Honors in Mathematics BSc Honors Maths Master of Science in Mathematics MSc Maths Doctor of Philosophy in Mathematics PhD Maths ဆိုတဲ့ program များပဲဖြစ်ပါတယ်ရှင် Bachelor of Science in Mathematics နဲ့ Bachelor of Honors in Mathematics တို့ကတော့ undergraduate program တွေဖြစ်ကြပြီးတော့ Master of Science in Mathematics နဲ့ Doctor of Philosophy in Mathematics တို့ကတော့ postgraduate program များပဲဖြစ်ကြပါတယ် Bachelor program နဲ့ပတ်သက်တဲ့ကျောင်းရာချို့ကိုဆက်လက်တင်ပြပါမယ်ရှင် Bachelor program ကိုတက်ရောက်နိုင်ဖို့ရအတွက်အခြေခံလိုအပ်ချက်အနေနဲ့ကတော့ဆယ်တန်းဆောင်ပွဲမှာသင်္ချာဘာသာရပ်ကိုဂုဏ်ထူးရရှိပြီးတော့မှ total အမှတ်ဟာအနည်းဆုံး400နဲ့ရရှိရမှာဖြစ်ပါတယ်ဒီ program ရဲ့ကြာမြင့်ချိန်ကတော့သင်တန်းကာလ4နှစ်ကြာမြင့်မှာဖြစ်ပါတယ် semester 8ခုဖြစ်ပါတယ်ရှင် credit unit ကတော့182 point ဖြစ်ပါတယ်နာရီပေါင်းကတော့220နာရီကြာမြင့်မှာဖြစ်ပါတယ်ဒီ program ကိုပြီးမြောက်ဖို့ရအတွက်နောက်ဆုံးနှစ်မှာတော့ term paper ရေးသားကြရမှာဖြစ်ပါတယ် Bachelor level program ပြီးမြောက်သွားရင်တော့ရရှိမဲ့ဘွဲ့နာမည်က Bachelor of Science in Mathematics BSc Maths ဖြစ်ပါတယ်ရှင်ဒီ program ကိုပြီးမြောက်သွားတဲ့အခါမှာကျောင်းသူများရရှိနိုင်တဲ့ learning outcomes အနေနဲ့ကတော့ pure နဲ့ applied maths ရဲ့အခြေခံသဘောတဘာဝတွေကိုလေ့လာသိရှိနိုင်လိမ့်မယ်သူ့ကိုအသုံးချပြီးတော့မှလက်တွေ့ဘဝပြဿနာများကိုဖြေရှင်းနိုင်လိမ့်မယ်လို့ညွှန်လင့်ထားပါတယ်ရှင် mathematical analysis နဲ့ numerical analysis နဲ့ဆက်နွယ်နေတဲ့ principle များကိုသိရှိလိမ့်မယ်လို့လည်းညွှန်လင့်ထားပါတယ် theories နဲ့ methods of differential equation အကြောင်းကိုလည်းလေ့လာသိရှိနိုင်လိမ့်မယ်လို့ညွှန်လင့်ထားပါတယ်ဝိရည်ရဲ့စီစဉ်ခြင်းသဘောတဘာဝတွေကိုလေ့လာရန်သင်္ချာ model တိဆောက်ပြီးသင်္ချာနဲ့သက်ဆိုင်နေသော theory များ formula များကိုအသုံးပြုပြီးဝိရည်ရဲ့စီစဉ်ခြင်းသဘောတဘာဝတွေကိုလည်းသက်ဆိုင်တဲ့ဥစ္စာများကိုလည်းဖြည့်ရှင်းနိုင်လိမ့်မယ်လို့ရည်ရွယ်ထားပါတယ်
learning outcomes 5 အနေနဲ့ကတော့ general topology, abstract algebra, linear algebra, linear programming, stochastic process နဲ့ discrete mathematics တို့ကိုလေ့လာသင်ယူနိုင်လိမ့်မယ်လို့ညွှန်ပြထားပါတယ်ရှင် learning outcome 6အနေနဲ့ကတော့ real life problem တွေကို mathematical knowledge အသုံးချပြီးတော့ဖြေရှင်းနိုင်လိမ့်မယ်လို့ညွှန်ပြထားပါတယ်ဒါကတော့ specific နဲ့ general case တွေပါဝင်တာဖြစ်ပါတယ် learning outcome 7ကတော့ logical arguments နဲ့ illogical arguments တွေနဲ့ဆက်ဆိုင်နေတဲ့တိစောက်နိုင်တဲ့အကျိုးအကြောင်းဆက်ဆက်တဲ့ပုံစံများနဲ့အကျိုးအကြောင်းမဆက်ဆက်တဲ့ပုံစံများကိုဘယ်လိုအကျိုးအကြောင်းဆက်ဆက်အောင်တွေးခေါ်နိုင်မယ်ဆိုတဲ့တွေးခေါ်ပိုင်းကိုရရှိလိမ့်မယ်လို့ညွှန်ပြထားပါတယ်ဒါလည်းပဲ general skill ဖြစ်ပါတယ် learning outcomes 8ကတော့ analytical thinking ဖြစ်ပါတယ်ဒီနေရာမှာတော့ solve problem quickly and effectively ဖြစ်ပါတယ်ဒီချက်လေးကိုရရှိလိမ့်မယ်လို့ညွှန်ပြထားပါတယ်ရှင်လောက်ကိုင်ခွင့်လန်းများအနေနဲ့ကတော့ government service မှာ auditor, bank accountant, academic ပိုင်းမှာတော့ teacher of primary and secondary education, professional အနေနဲ့ကတော့ bank accountant တို့မှာလောက်ကိုင်ခွင့်လန်းများရရှိလိမ့်မယ်လို့ညွှန်ပြထားပါတယ်ရှင် Bachelor Honours Program အတွက်ကတော့အခြေခံလိုအပ်ချက်ဖြစ်တဲ့10တန်းမှာ total မှတ်400ရရှိပြီးတော့မှသင်္ချာဘာသာရပ်မှာပုံလူရရှိရမှာဖြစ်ပါတယ်သင်တန်းကာလကတော့9နှစ်ကြာမြင့်မှာဖြစ်ပြီး semester 10ခုတက်ရောက်ရမှာဖြစ်ပါတယ် credit unit ကတော့200 point ဖြစ်ပါတယ်နောက်ဆုံးနှစ်မှာ term paper ရေးသားကြရမှာဖြစ်ပါတယ်ရရှိမဲ့ဘွဲ့နာမည်ကတော့ Bachelor of Science Honours in Mathematics BSc Honours Maths ဖြစ်ပါတယ်ရှင်ဆက်လက်ပြီး Master Program အကြောင်းကိုအနည်းငယ်ရှင်းလင်းပြလိုပါတယ် Master Program ကိုတက်ရောက်ဖို့ရာအတွက်ဆိုရင်မန္တလေးတက္ကသိုလ်မှာရှိတဲ့ကျောင်းသားကျောင်းသူများဟာ BSc Maths ကို GPA 4.5 ရရှိမှသာလျှင်ဆက်လက်ပြီးတက်ရောက်နိုင်မှာဖြစ်ပါတယ်။တခြားတက္ကသိုလ်မှာရှိတဲ့ကျောင်းသားကျောင်းသူများကတော့မန္တလေးတက္ကသိုလ်ကကျင်းပသော entrance exam ကိုအောင်မြင်ကြရမှာဖြစ်ပါတယ်။သင်တန်းကာလကတော့2နှစ်ကြာမြင့်မှာဖြစ်ပါတယ်။ semester 4ခုဖြစ်ပါတယ်။ credit unit လိုအပ်ချက်ကတော့96 point ဖြစ်ပါတယ်။နောက်ဆုံးမှာရေးသားကြရမှာကတော့ thesis ဖြစ်ပါတယ်။ Master Program မှာတစ်နှစ်ဟာအကျဉ်းတက်ရောက်ရမှာဖြစ်ပြီးတော့ဆောင်းပွဲဖြစ်ဆိုကြရမှာဖြစ်ပါတယ် semester 2ခုသာဖြစ်ပါတယ်ဒုတိယတစ်နှစ်မှာတော့ thesis ရေးသားကြရမှာဖြစ်ပါတယ်လောက်ကိုင်ခွင့်လန်းများအနေနဲ့ကတော့ government service auditor bank accountant academic ဘိုင်းမှာတော့ teacher of higher education teacher of primary and secondary educationရရှိနိုင်ပါတယ်အဆင့်မြင့်ပညာမှာတက္ကသိုလ်ဆရာဆရာမများဖြင့်လျှောက်ထားနိုင်ကြမှာဖြစ်ပါတယ်ရှင် professional အနေနဲ့ကတော့ bank accountant ရရှိနိုင်ပါတယ် PhD program အတွက်အခြေခံလိုအပ်ချက်ကတော့တက္ကသိုလ်မှာရှိတဲ့ဆရာဆရာမများဟာ PhD entrance exam ကိုအောင်မြင်ကြရမှာဖြစ်ပါတယ်MSc degree ဟိုတာကျောင်းသားကျောင်းသူများဟာလည်း PhD entrance ကိုဖြစ်ဆိုအောင်မြင်ကြရမှာဖြစ်ပါတယ် MSc degree ကိုရရှိထားတဲ့ကျောင်းသားကျောင်းသူများနဲ့ဆရာဆရာမများအနေနဲ့ကတော့ PhD entrance ဖြစ်ဆိုတဲ့အခါမှာ Viva ကိုသာနဲ့ဖြစ်ဆိုကြရမှာဖြစ်ပါတယ် MSc ဘွဲ့ကိုရရှိထားတဲ့ကျောင်းသားကျောင်းသူများနဲ့ဆရာဆရာမများအနေနဲ့ကတော့ရေးပြေနှုတ်အောင်မြင်ပြီးနှုတ်ဖြေကိုပါအောင်မြင်မှသာလေ PhD preliminary class ကိုတက်ရောက်နိုင်မှာဖြစ်ပါတယ် PhD preliminary course က semester 2ခုတက်ရောက်ရမှာဖြစ်ပြီးတော့မှ4နှစ် dissertation ကိုရေးသားကြရမှာဖြစ်ပါတယ်ရ
ရှိမဲ့ဘွဲ့နာမည်ကတော့ Doctor of Philosophy in Mathematics PhD Maths ဖြစ်ပါတယ်ရှင်မလေးတက္ကသိုလ်သင်္ချာဌာနမှာလေ့လာသင်ယူနိုင်တဲ့ research field များကတော့ abstract algebra, linear algebra, functional analysis, linear and nonlinear analysis, topological vector space တို့ဖြစ်ပါတယ်ဒီဘာသာရဲ့ဒေတာဆိုရင်သင်္ချာရဲ့ pure maths အပိုင်းမှာပါဝင်တာဖြစ်ပါတယ်ဒါအပြင် theory of partial differential equation, numerical solutions of partial differential equation, numerical analysis, discrete mathematics, fluid mechanics နဲ့ probability and statistics စရှိတဲ့အသုံးချသင်္ချာနဲ့ပတ်သက်တဲ့ဘာသာရပ်များကိုလည်းလေ့လာသင်ယူနိုင်ကြမှာဖြစ်ပါတယ်ရှင်ဆက်လက်ပြီးမန္တလေးတက္ကသိုလ်သင်္ချာဌာနမှာလက်ရှိတာဝန်ထမ်းဆောင်နေကြတဲ့ပမောက္ခများနဲ့တွဲဘက်ပမောက္ခများအကြောင်းကိုမိတ်ဆက်တင်ပြပါမယ်ရှင်ဒီပုံကတော့ Professor ဒေါက်တာခင်မျိုးရေးဖြစ်ပါတယ် Professor ဒေါက်တာခင်မျိုးရေးဟာမန္တလေးတက္ကသိုလ်သင်္ချာဌာနမှာပမောက္ခဌာနမှုအဖြစ်တာဝန်ထမ်းဆောင်နေတာဖြစ်ပါတယ်သူမရဲ့ပညာရေးချင်းတွေကတော့ဂျာမနီနိုင်ငံ University of Bonn ကနေဒေါက်တာဘွဲ့ကိုရရှိခဲ့တာဖြစ်ပါတယ်မန္တလေးတက္ကသိုလ်ကနေ MSc ဘွဲ့ကိုရရှိခဲ့တာဖြစ်ပြီးတော့ရန်ကုန်တက္ကသိုလ်ကနေ BSc Honors ဘွဲ့ကိုရရှိခဲ့တာဖြစ်ပါတယ် MUFL ကနေ2014ခုနှစ်မှာ GTE ကိုရရှိခဲ့တာဖြစ်ပါတယ်ဒေါက်တာခင်မျိုးရေးရဲ့ research area ကတော့ hydromechanics ဖြစ်ပါတယ် email ကတော့မျိုးမြန်မာ 92@gmail.com ဖြစ်ပါတယ်ရှင်ဒီပုံကတော့ Professor ဒေါက်တာခင်ဖြူဖြူထူးဖြစ်ပါတယ် Professor ဒေါက်တာခင်ဖြူထူးရဲ့ပညာရေးချင်းတွေကတော့1986ကနေ1994ခုနှစ်တည်းဟာ BSc Honors ဘွဲ့ကိုရန်ကုန်တက္ကသိုလ်ကနေရရှိခဲ့တာဖြစ်ပါတယ်1995ကနေ1998ထိက MSc ဘွဲ့ကိုမန္တလေးတက္ကသိုလ်ကနေရရှိခဲ့တာဖြစ်ပါတယ်2000ကနေ2003ထိက MSc ဘွဲ့ကိုဂျပန်နိုင်ငံတိုဟိုကူ University ကနေရရှိခဲ့တာဖြစ်ပါတယ်2003ကနေ2006ခုနှစ်ထိကဂျပန်နိုင်ငံတိုဟိုကူ University မှာ Doctor of Science in Mathematics ကိုရရှိခဲ့တာဖြစ်ပါတယ်ရှင် Professor ဒေါက်တာခင်ဖြူထူးရဲ့ research area ကတော့ partial differential equations ဖြစ်ပါတယ် email ကတော့ kinpyupyu2@gmail.com ဖြစ်ပါတယ်ရှင်ဆက်လက်ပြီးတွဲဘက်ပမောက္ခများနဲ့မိတ်ဆက်တင်ပြပါမယ်ရှင်ဒီပုံကတော့ Associate Professor ဒေါက်တာဆွေဆွေမြဖြစ်ပါတယ်သူမရဲ့ပညာရေးချင်းတွေကတော့ပါရဂူဘွဲ Master ဘွဲနဲ့ BSc Honors ဘွဲတို့ကိုမန္တလေးတက္ကသိုလ်ကနေရရှိခဲ့တာဖြစ်ပါတယ် Associate Professor ဒေါက်တာဆွေဆွေမြရဲ့ research area ကတော့ fluid mechanics ဖြစ်ပါတယ် email ကတော့ဆွေဆွေမြ 224@gmail.com ဖြစ်ပါတယ်ရှင်ခုဆက်လက်ပြီးတော့မှမိတ်ဆက်တင်ပြမှာကတော့ Associate Professor ဒေါက်တာမိုးမိုးကြီးဖြစ်ပါတယ်သူမရဲ့ပညာရေးချင်းတွေကတော့ Master ဘွဲ့ကိုမန္တလေးတက္ကသိုလ်ကနေ1998ခုနှစ်မှာရရှိခဲ့တာဖြစ်ပါတယ်ပါရဂူဘွဲ့ကိုတော့2011ခုနှစ်မှာမန္တလေးတက္ကသိုလ်ကနေရရှိခဲ့တာဖြစ်ပါတယ် PGDE ကိုတော့2010မှာ MUFL ကနေရရှိခဲ့တာဖြစ်ပါတယ်ရှင်သူမရဲ့ research area ကတော့ analysis ဖြစ်ပါတယ် email အနေနဲ့ကတော့ momoyi@mu.edu.mm ဖြစ်ပါတယ်ရှင်Associate Professor ဒေါက်တာရွှေစင်းဖြစ်ပါတယ်ဆရာရဲ့ပညာရေးချင်းတွေကတော့ BSc Honors in Mathematics ကို1996ခုနှစ်မှာမန္တလေးတက္ကသိုလ်ကနေရရှိခဲ့တာဖြစ်ပါတယ် MSc ဘွဲ့ကိုတော့2000ခုနှစ်မှာမန္တလေးတက္ကသိုလ်ကနေရရှိခဲ့တာဖြစ်ပါတယ်ပါရဂူဘွဲ့ကိုတော့2009ခုနှစ်မှာမန္တလေးတက္ကသိုလ်ကနေရရှိခဲ့တာဖြစ်ပြီး specialized ဘာသာရပ်အနေနဲ့ကတော့ graph theory ဖြစ်ပါတယ် graph theory ဟာ discrete mathematics ထဲမှာပါဝင်တာဖြစ်တဲ့အတွက် research area ကတော့ discrete mathematics ဖြစ်ပါတယ်
email ကတော့ shwin@mu.edu.mm ဖြစ်ပါတယ်ရှင်ဆက်လက်ပြီး Associate Professor ဒေါက်တာခင်နှန်းဆင့်ဖြစ်ပါတယ်ဒေါက်တာခင်နှန်းဆင့်ရဲ့ပညာရေးရှင်းနေကတော့ BSc Honors Maths ကိုမန္တလေးတက္ကသိုလ်ကနေပြီးတော့မှ First Class နဲ့အောင်မြင်ခဲ့တာဖြစ်ပါတယ် MSc ဘွဲ့ကိုတော့မန္တလေးတက္ကသိုလ်ကနေ credit ရရှိပြီးအောင်မြင်ခဲ့တာဖြစ်ပါတယ်တရုတ်နိုင်ငံပေကျင်းမြို့မှာရှိတဲ့ချင်းဝါ University ကနေ Doctor of Science in Mathematics ကိုရရှိခဲ့တာဖြစ်ပါတယ်ရှင်Associate Professor ဒေါက်တာခင်နှန်းဆင့်ရဲ့ Research Area ကတော့ Non-linear Parabolic Equation Partial Differential Equation ဖြစ်ပါတယ် Email ကတော့ kintansit@mu.edu.mm ဖြစ်ပါတယ်ရှင်မန္တလေးတက္ကသိုလ်သင်္ချာဌာနမှာလက်ရှိတာဝန်ထမ်းဆောင်နေကြတဲ့ဆရာဆရာမဦးရေကိုဆက်လက်တင်ပြပါမယ်ရှင်အမောက္ခ2ယောက်ရှိပါတယ် Visiting Professor 10ယောက်ရှိပါတယ် Associate Professor 4ဦးရှိပါတယ်ကတိက12ဦးရှိပါတယ်လက်ထောက်ကတိက2ဦးရှိပြီးတော့ Tutor 1ဦးရှိပါတယ်ပတ်တိုင်း Tutor ကတော့10ဦးရှိပါတယ်ဆရာဆရာမများရဲ့အသေးစိတ်ချက်လက်များကိုတော့https www.mu.edu.mm Department Mathematics website မှာဝင်ရောက်လေ့လာကြည့်ရှုနိုင်ပါတယ်ရှင်2019-2020 ပညာသင်နှစ်မှာမန္တလေးတက္ကသိုလ်သင်္ချာဌာနမှာတက်ရောက်နေတဲ့ကျောင်းသားကျောင်းသူတွေအတွက်ကိုဆက်လက်တင်ပြပါမယ်ရှင် Undergraduate Program ဖြစ်တဲ့ BSc Maths မှာတက်ရောက်နေတဲ့ကျောင်းသားကျောင်းသူတွေအတွက်ကတော့119ယောက်ရှိပါတယ် BSc Honors Maths မှာတက်ရောက်နေတဲ့ကျောင်းသားကျောင်းသူများကတော့48ဦးရှိပါတယ် Master Degree Program မှာတက်ရောက်နေတဲ့ကျောင်းသားကျောင်းသူကတော့65ဦးရှိပါတယ် Doctor of Philosophy Program ကိုတက်ရောက်နေတဲ့ကျောင်းသားကျောင်းသူကတော့143ဦးရှိပါတယ်ရှင်ကျောင်းသားကျောင်းသူများအတွက်စာမွေးနဲ့ပတ်သက်ပြီးတော့မှဆက်လက်တင်ပြလိုပါတယ်ကျောင်းသားကျောင်းသူများမှာ tutorial ချိန်ဆိုတာရှိပါမယ် assignment ရှိပါမယ် discussion class ရှိပါမယ် seminar များလည်းတက်ရောက်ကြရမှာဖြစ်ပါတယ် Bachelor Program အတွက်စာမွေးဟာ80%ဖြည့်ဆို့ကြရမှာဖြစ်ပြီးတော့ tutorial ဟာ20%ဖြည့်ဆို့ကြရမှာဖြစ်ပါတယ်ဆိုလိုတာကအမှတ်တရာပေးထားတဲ့အပေါ်မှာစာမွေးဟာ80ကိုဖြည့်ဆို့ကြရမှာဖြစ်ပြီးတော့အမှတ်20ကတော့ tutorial ပေါ်ကနေတွက်ချက်ထားမှာဖြစ်ပါတယ် tutorial ကို6ကြိမ်ဖြည့်ဆို့ကြရမှာဖြစ်ပါတယ် semester တစ်ခုအတွက်6ကြိမ်ဖြည့်ဆို့ကြရမှာဖြစ်ပါတယ်Master Program အတွက်ကတော့စာမွေးဟာ80%ဖြစ်ပြီးတော့ tutorial နဲ့ discussion ကတော့30%ဖြစ်ပါတယ်မန္တလေးတက္ကသိုလ်သင်္ချာဌာနမှာအပတ်စဉ်ကျင်းပလျက်ရှိတဲ့ weekly regular seminar ကိုလည်းဗုဒ္ဓဟူးနေ့တိုင်းညနေ3နာရီမှာကျင်းပလျက်ရှိပါတယ်ဒီပုံကတော့ပထမနေ့ကုန်လူတန်းမှာကျောင်းသားမောင်အောင်ချမ်းမင်းကနေ regular seminar ပေးကြားနေဖတ်ကြားနေတဲ့ပုံဖြစ်ပါတယ်အဲဒီလို regular seminar တွေကိုဖတ်ကြားခြင်းအပြင်ကျောင်းသားကျောင်းသူတွေဟာ critical thinking skill problem solving skill တွေရရှိပြီးမိမိကိုယ်ကိုယုံကြည်မှုရှိလာပြီးတော့မှဌာနအတွင်းမှာရှိတဲ့ project ပြိုင်ပွဲများကိုလည်းဝင်ရောက်ရှင်းပြလာနိုင်တာကိုတွေ့ရပါတယ်2018ခုနှစ်မှာလည်းပြိုင်ပွဲတွေကျင်းပခဲ့ပါတယ်ဒီပုံကတော့2019ခုနှစ်မှာဌာနအတွင်းမှာကျင်းပခဲ့တဲ့ departmental project ပြိုင်ပွဲဖြစ်ပါတယ်2018ခုနှစ်မှာကျင်းပခဲ့တဲ့ဌာနအတွင်း project ပြိုင်ပွဲကနေကျောင်းဆင်ကိုဝင်ရောက်ရှင်ပြိုင်ခဲ့ပါတယ်ကျောင်းဆင်မှာလည်းပထမဆုကိုရရှိခဲ့ပြီးတော့မှနေပြီးတော့မှရှိတဲ့ undergraduate နဲ့ postgraduate program အတွက်ကလည်းပထမဆုကိုရရှိခဲ့တာဖြစ်ပါတယ်ဒါကတော့ပထမဆုရရှိတဲ့အတွက်ဆုလက်ခံရယူနေတဲ့ပုံဖြစ်ပါတယ်ဒီပုံကတော့ဆုရကျောင်းသူ2ဦးနဲ့ပညာရေးဝန်ကြီး
လေးတက္ကသိုလ်သင်္ချာဌာနမှပမောက္ခဌာနမှုတို့မှတ်တရမှတ်တမ်းတင်တတ်ပုံရိုက်ကူးထားတာဖြစ်ပါတယ်ရှင်အဲ့ဒီနောက်မှာတော့တရုတ်နိုင်ငံမှာတရုတ်မြန်မာချစ်ကြည်ရေးဒီထွင်မှုဆိုတဲ့ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခဲ့ကြပါတယ်အဲ့ဒီမှာလည်း Excellent Team Prize ကိုရရှိခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့မှကျောင်းသားကျောင်းသူများရဲ့နိုင်ငံရေးခြားများမှာတွားရောက်တင်ယူနိုင်တဲ့အစီအစဉ်များကိုဆက်လက်တင်ပြပါမယ်ရှင်မန္တလေးတက္ကသိုလ်သင်္ချာဌာနမှာတက်ရောက်နေကြတဲ့ကျောင်းသားကျောင်းသူများဟာတက်ရောက်နေစဉ်ကာလအတွင်းမှာပဲနိုင်ငံရေးခြားကိုတွားရောက်နိုင်တဲ့ program များကိုရှောက်ထားပြီး semester တစ်ခုစာတွားရောက်လေ့လာသင်ယူနိုင်ကြတာဖြစ်ပါတယ်ဒီပုံကတော့ share program ကနေ scholar ရရှိပြီးတော့မှ Vietnam နိုင်ငံ Uppsala University တို့ကိုတွားရောက်နေတဲ့ပုံဖြစ်ပါတယ်ဒါကတော့ဂျပန်နိုင်ငံကို Sakura Science Exchange Program နဲ့တွားရောက်လေ့လာခဲ့ကြတဲ့အဖွဲ့တွေဖြစ်ပါတယ်ဒီဘက်ကတော့အဖွဲ့ခေါင်းဆောင်အနေနဲ့ဒေါက်တာခင်ဗျူထူးကခေါင်းဆောင်ပြီးတော့ Sakura Science Exchange Program ကိုတွားရောက်ခဲ့တာဖြစ်ပါတယ်ဒီဘက်ကတော့ဗမောက္ခဌာနမှဒေါက်တာခင်မျိုးရေးခေါင်းဆောင်ပြီးတော့မှ Sakura Science Exchange Program နဲ့တွားရောက်ပြီးတော့မှလေ့လာခဲ့ကြတာဖြစ်ပါတယ်ဒီပုံကတော့2020 ဖေဖော်ဝါရီလမှာကျူရှူ University မှာ Sakura Science Exchange Program နဲ့ရန်ကုန်တက္ကသိုလ်သင်္ချာဌာနမှာဖွဲ့ခေါင်းဆောင်တဲ့ကျောင်းသားကျောင်းသူများမန္တလေးတက္ကသိုလ်သင်္ချာဌာနမှာဖွဲ့ခေါင်းဆောင်တဲ့ကျောင်းသားကျောင်းသူများဟာအမှတ်တရမှတ်တမ်းတင်တပ်ပုံရိုက်ကူးထားတာဖြစ်ပါတယ်ဆက်လက်ပြီးကျောင်းသားကျောင်းသူများဟာပြည်တွင်းမှာတက္ကသိုလ်တွင်းမှာကျင်းပပြုလုပ်တဲ့အားကစားပြိုင်ပွဲတွေကိုသင်္ချာဌာနကကျောင်းသားကျောင်းသူများပါဝင်ရှင်ပြိုင်ခဲ့ကြတဲ့မှတ်တရမှတ်တမ်းတပ်ပုံများကိုဖော်ပြထားတာဖြစ်ပါတယ်ဒီအယောင်ကဒီစိမ်းရောင်လေးတွေဝတ်ထားတာကတော့သင်္ချာဌာနကကျောင်းသားကျောင်းသူများဆုလက်ခံရယူပြီးတဲ့ပုံဖြစ်ပါတယ်ဒီကျောင်းသူကတော့တချင်းဆိုပြိုင်ပွဲမှာပထမဆုရရှိခဲ့တာဖြစ်ပါတယ်အဲ့လိုအားကစားပြိုင်ပွဲများအပြင်ကင်းထောက်တင်တန်းများအသုံးလုံးတင်တန်းများကိုလည်းသင်္ချာဌာနမှာကျောင်းသားကျောင်းသူများဟာပါဝင်ခဲ့ကြတာကိုတွေ့ရပါတယ်ဆက်လက်ပြီး international collaboration နဲ့ပတ်သက်တဲ့အချက်တွေကိုဆက်လက်တင်ပြသွားပါမယ်ရှင်2019ခုနှစ်နဲ့2018ခုနှစ်တို့မှာဂျပန်နိုင်ငံကျူရှူ University ကနေ Associate Professor တာကာရှိကနေမန္တလေးတက္ကသိုလ်သင်္ချာဌာနမှာရှိတဲ့ကျောင်းသားကျောင်းသူများကို Super Computing အသုံးချပုံနဲ့ Python Programming ကိုသင်တန်းပို့ချခဲ့တာဖြစ်ပါတယ်ဒါကတော့ Associate Professor Gilden က Fulbright Scholar နဲ့Fulbright Scholar နဲ့မန္တလေးတက္ကသိုလ်ကို semester တစ်ခုစာလာရောက်ပို့ချခဲ့တာဖြစ်ပါတယ်workshop တစ်ခုလည်းပေးခဲ့ပါတယ်အဲ့ဒီ workshop မှာတက်ရောက်နေကြတဲ့ဆရာဆရာမများနဲ့ကျောင်းသားကျောင်းသူများပုံဖြစ်ပါတယ်ဒါကတော့ဆရာဆရာမများနဲ့ကျောင်းသားကျောင်းသူများရဲ့အရေးအသွေးကိုမြင့်တင်ဖို့ရတဲ့အတွက်2018ခုနှစ်နိုဝင်ဘာ9ရက်ကနေ15ရက်နေ့အထိ Sam School 2018 Partial Differential Equations and Their Application ကောင်းစဉ်နဲ့မန္တလေးတက္ကသိုလ် URC1 မှာဖွင့်ခဲ့တာဖြစ်ပါတယ်ဒီသင်တန်းကိုနိုင်ငံတကာနဲ့ပြည်တွင်းကကျောင်းသားကျောင်းသူစုစုပေါင်း40ဦးခန့်တက်ရောက်ခဲ့ကြတာဖြစ်ပါတယ်ဒီသင်တန်းမှာပို့ချခဲ့ကြတဲ့ဆရာဆရာမများကတော့ဂျပန်နိုင်ငံမှာဆရာ Professor 2ဦးပ
ပြင်သစ်နိုင်ငံမှာ Professor တဦးနဲ့ Manly တက္ကသိုလ်မှာကတိကတဦးတို့ဖြစ်ပါတယ်။ဒါအပြင် Water School of Mathematical Analysis ကို Manly တက္ကသိုလ်မှာကျင်းပခဲ့တာဖြစ်ပါတယ်။ဂျပန်နိုင်ငံ Tokyo Institute of Technology မှာ Professor Ichi Yanakita နဲ့အဖွဲ့ဝင်တို့ဟာ Manly တက္ကသိုလ်သင်္ချာဌာနမှာ Mathematical Analysis နဲ့ပတ်သက်ပြီးတော့မှသင်ကြားပို့ချခဲ့ကြတဲ့ပုံဖြစ်ပါတယ်။ဒီပုံကတော့ Manly တက္ကသိုလ်သင်္ချာဌာနမှာရှိတဲ့စာကြည့်တိုက်ပုံဖြစ်ပါတယ်။စာကြည့်တိုက်မှာဆိုရင်လေ့လာကြည့်ရှုနိုင်တဲ့စာအုပ်ပေါင်း1000ကျော်ရှိပါတယ်။ဒီဘက်ကစာအုပ်တွေအပြာရောင်စာအုပ်လေးတွေကတော့ Master Thesis စာအုပ်များဖြစ်ပါတယ်။ခုနှစ်အလိုက်စီထားတာဖြစ်ပါတယ်။အဲ့လိုပဲ PhD ပါရဂူဘွဲ့ရရှိကြတဲ့ thesis များကိုလည်း Manly တက္ကသိုလ်သင်္ချာဌာနမှာလေ့လာဖတ်ရှုနိုင်ပါတယ်ရှင်။ဆက်လက်ပြီး Manly တက္ကသိုလ်သင်္ချာဌာနကိုရောက်ရှိလာကြမယ်မျိုးဆက်သစ်မောင်မယ်များအတွက်ပထမနှစ် semester မှာသင်ကြားရမယ့်ဘာသာရပ်များကိုမိတ်ဆက်တင်ပြပါမယ်။ပထမနှစ်သင်ချာအထူးပြုကျောင်းသားကျောင်းသူများဟာမြန်မာစာအင်္ဂလိပ်စာသင်ချာဘာသာရပ်2ခု Maths 1101 Algebra and Analytic Geometry Maths 1102 Trigonometry and Differential Calculus Physics Except on Myanmar ဆိုပြီးတော့မှဒီဘာသာရပ်တွေကိုသင်ကြားကြရမှာဖြစ်ပါတယ်။ဒီမှာ lecture ချိန်က2ချိန် tutorial က2ချိန်ဖြစ်ပါတယ်။အင်္ဂလိပ်စာလည်းပဲ lecture 2ချိန် tutorial 2ချိန်သင်ချာကတော့ lecture 3ချိန် tutorial 2ချိန်1102ကလည်းပဲအတူတူပါပဲ3နှစ်ဖြစ်ပါတယ်။ Physics ကတော့ minor ဘာသာရပ်တွေဖြစ်သွားပြီဖြစ်တဲ့အတွက် lecture 2ချိန်နဲ့ tutorial practical 2ချိန်ဖြစ်ပါတယ်။ Except on Myanmar လည်း2ချိန်စီဖြစ်ပါတယ်။အဲ့လိုပဲ first year second semester မှာသင်ကြားကြရမယ့်ဘာသာရပ်တွေဟာလည်းပဲမြန်မာစာအင်္ဂလိပ်စာသင်ချာဘာသာရပ်2ခုဖြစ်ပါတယ် Algebra and Analytical Solid Geometry Differential and Integral Calculus Physics AM တို့ဖြစ်ပါတယ်ဆက်လက်ပြီးတော့မှ Maths 1101 Algebra and Analytic Geometry နဲ့ပတ်သက်ပြီးအကျဉ်းချုပ်ပြီးဖော်ပြလိုပါတယ်ဒီဘာသာရပ်ကိုလက်ရှိမှာတော့ Professor ဒေါက်တာခင်မျိုးရေပမောက္ခဌာနမှူးနဲ့ Associate Professor ဒေါက်တာဆွေဆွေမြတို့ကနေသင်ကြားပို့ချနေတာဖြစ်ပါတယ် Algebra နဲ့ Analytic Geometry မှာအဓိကပါဝင်တဲ့ခေါင်းစဉ်တွေကတော့ Algebra of Proposition Polynomial Functions Permutation Combination Binomial Theorem Mathematical Induction နဲ့ Analytic Geometry တို့ဖြစ်ပါတယ် Algebra of Proposition ခေါင်းစဉ်နဲ့ပတ်သက်ပြီး Learning Outcome အနေနဲ့ကတော့ Truth Table ကိုအသုံးပြုပြီးတော့မှ Logical Proposition ကို analyze လုပ်နိုင်လိမ့်မယ်လို့မျှော်လင့်ထားပါတယ် Mathematical Induction ကိုသုံးပြီးတော့မှ Mathematical Theorem တွေကိုသက်သေပြနိုင်လိမ့်မယ်လို့မျှော်လင့်ထားပါတယ် Properties of relation Identify equivalence နဲ့ partial order relation sketch relation တို့ကိုဆုံးဖြတ်နိုင်လိမ့်မယ်လို့မျှော်လင့်ထားပါတယ်အဲဒီနောက်မှာတော့ combination နဲ့ permutation တွေအကြောင်းကိုလည်းတွက်ထုတ်နိုင်လိမ့်မယ်လို့မျှော်လင့်ထားပါတယ်ရှင် Algebra of Proposition မှာပါဝင်တဲ့အကြောင်းအရာများကတော့ Introduction to Logic Quantifiers and Conditional Propositions True Value ဖြစ်ပါတယ် Proposition and Compound Proposition လည်းပါဝင်ပါမယ် Logical Operations Truth Tables လည်းပါဝင်ပါမယ်ရှင် Tautology and Contraction Logically Equivalence Algebra of Proposition Conditional and Biconditional Statement Logical Implication နဲ့ Propositional Functions တို့သင်ကြားရမှာဖြစ်ပါရဲ့ရှင်အဲ့နောက်မှာတော့ Logic ဆိုတာပါလေ Logic ကိုဘယ်လိုနေရာတွေမှာအသုံးပြုမလဲဆိုတဲ့အကြောင်းအရာများကိုလည်းဆက်ဆက်သင်ကြားကြရမှာဖြစ်ပါတယ်
polynomial functions တွေနဲ့တင်ကြားခြင်းအပြင်ရရှိလာနိုင်တဲ့ learning outcome တွေနဲ့ကတော့ polynomial function တွေနဲ့ zeros တွေအတွက်အပပေါင်းနဲ့ lower bound ကိုရှာနိုင်လာလိမ့်မယ် function တွေရဲ့ graph ကိုဆွဲသားနိုင်လိမ့်မယ် function ရဲ့ zero root ကိုတွက်ထုတ်နိုင်လိမ့်မယ်လို့မျှော်လင့်ထားပါတယ်ရှင် permutations combination နဲ့ binomial theorem အကြောင်းကိုလေ့လာကြရမှာဖြစ်ပါတယ်ဒါကိုလေ့လာခြင်းအပြင်ကျောင်းသားကျောင်းသူများဟာ problem နဲ့ outcomes တွေရဲ့အရေးအတွက်ကိုဆုံးဖြတ်နိုင်နိုင်မယ် outcomes တွေကို tree diagram ရေးဆွဲပြီးဆုံးဖြတ်နိုင်မယ် factorial notation ကိုအသုံးပြုလာနိုင်နိုင်မယ် factorial ဆိုတာပထမဦးဆုံး natural number n ခုရဲ့မြောက်လက်ဆိုတာတွေကိုပြောဆိုနိုင်လာနိုင်မယ်လို့မျှော်လင့်ထားပါတယ်နောက်ထပ်ကောင်းစဉ်တစ်ခုကတော့ mathematical induction ဖြစ်ပါတယ် mathematical induction ကိုလေ့လာသင်ယူခြင်းအပြင်ရရှိလာနိုင်တဲ့ learning outcomes တွေကတော့ mathematical induction ရဲ့ principle ကိုဖော်ပြနိုင်မယ် mathematical induction ရဲ့ principle ကိုအသုံးချပြီးတော့မှ natural number n ထဲမှာရှိတဲ့ကိန်းလုံး n တိုင်းအတွက်ပေးထားသော formula တွေဟာမှန်ကန်ကြောင်းသက်သေပြနိုင်နိုင်မယ်လို့မျှော်လင့်ထားပါတယ်ရှင် mathematical induction ဆိုတာဟာသင်္ချာဘာသာရပ်မှာဆိုလို့ရှိရင်အရေးပါဆုံး method တွေကတစ်ခုဖြစ်ပါတယ် mathematical problem တွေကိုဖြေရှင်းတဲ့အခါမှာရရှိလာတဲ့ result တွေနဲ့သက်ဆိုင်သူ့ရဲ့တင့်တော်တဲ့ method တွေကိုဖြေရှင်းဖို့ရာတင့်တော်တဲ့ method တွေကို conclusion ဆွဲဖို့ရာအတွက်သူကအကျိုးပြုပါတယ်နောက်တစ်ခုကတော့ endemo အလုံးအတွက်ဒီပေးထားတဲ့ statement ဟာမှန်ကန်ကြောင်းကိုသုံးတဲ့အခါမှာအမြဲလိုအသုံးဝင်တဲ့ method တစ်ခုဖြစ်ပါတယ်ဒါကတော့ mathematical induction ကိုဘယ်လိုသက်သေပြနိုင်လဲဆိုတဲ့အချက်တွေကိုရေးသားထားတာဖြစ်ပါတယ် coordinates graphs and lines အပိုင်းကိုဆက်လက်တင်ပြပါမယ် learning outcome အနေနဲ့ကတော့ coordinate plane ထဲမှာရှိတဲ့အမှတ်နှစ်ခုရဲ့အကွာအဝေးကိုရှာဖွေနိုင်မယ်ပေးထားတဲ့ equation ဟာစဝိုင်းရဲ့ equation လား point တစ်ခုရဲ့ equation လား graph မဟုတ်ဘူးလားဆိုတာတွေကိုဆုံးဖြတ်နိုင်လိမ့်မယ်ပေးထားတဲ့ equation ဟာစဝိုင်းတစ်ခုရဲ့ equation ဖြစ်မယ်ဆိုလို့ရှိရင် center နဲ့ radius တွေကိုရှာဖွေလာနိုင်လိမ့်မယ်လို့မျှော်လင့်ထားပါတယ်နောက်ထပ်ကောင်းစဉ်တစ်ခုကတော့ topic in analytical geometry ဖြစ်ပါတယ် conic section ကိုဆုံးဖြတ်နိုင်လိမ့်မယ် conic section ရဲ့များပြားတဲ့အမျိုးအစားတွေကိုဖော်ပြနိုင်လိမ့်မယ် conic section တစ်ခုချင်းစီရဲ့ formula တွေကိုဖော်ပြနိုင်လိမ့်မယ်ရှင်းလင်းပြသနိုင်လိမ့်မယ်လို့မျှော်လင့်ထားပါတယ်ရှင်ဆက်လက်ပြီးသင်္ချာဘာသာရဲ့အခွဲတစ်ခုဖြစ်တဲ့1102 trigonometry and differential calculus ကိုလေ့လာကြမှာဖြစ်ပါတယ်ဒီဘာသာရပ်ကိုတော့ Professor ဒေါက်တာခင်ဖြူထူးနဲ့ Associate Professor ဒေါက်တာခင်နန်းစင်တို့ကသင်ကြားကြမှာဖြစ်ပါတယ်ဒီဘာသာရပ်မှာပါဝင်မဲ့အကြောင်းအရာများကတော့ limit and continuity နဲ့ limit ရဲ့အကြောင်းကိုလေ့လာကြရမှာဖြစ်ပြီး function တွေရဲ့အကြောင်းကိုလည်းဆက်လက်လေ့လာကြရမှာဖြစ်ပါတယ်ဒီနေရာမှာတော့ inverse function ရဲ့ differentiation hyperbolic function နဲ့ inverse hyperbolic function များအကြောင်းကိုလေ့လာကြရမှာဖြစ်ပါတယ်နောက်တစ်ခုကတော့ infinite sequences and series ဖြစ်ပါတယ်ဒါကတော့10တန်းရဲ့အဆက်ဖြစ်တဲ့ AP နဲ့ GB တို့ရဲ့အဆက်ဖြစ်တဲ့ Taylor series နဲ့ Maclaurin series အကြောင်းကိုလေ့လာကြရမှာဖြစ်ပါတယ် limit and continuity မှာလေ့လာကြမယ့်အကြောင်းအရာတွေကတော့ rate of change နဲ့ tangent to curve ဖြစ်ပါတယ် limit of a function and limit law function တစ်ခုရဲ့ limit အကြောင်းနဲ့ limit တွေရဲ့ law တွေဥပဒေတွေဟာဘယ်လိုပုံစံမျိုးရှိတယ်ဆိုတာကိုလေ့လာသင်ယူနိုင်ကြမှာဖြစ်ပါတယ်တတိယတစ်ခုအနေနဲ့ကတော့ limit တစ်ခုကိုဘယ်လိုတိတိကျကျ define လုပ်တယ်ဆိုတာကိုလေ့လာနိုင်မှာဖြစ်ပြီးတော့အဲ့ဒီလိုပုံစံရင်းနဲ့ပတ်သက်ပြီးတွက်ထုတ်နိုင်ကြမှာဖြစ်ပါတယ်
နောက်တစ်ခုကတော့ one sided limit ဖြစ်ပါတယ် left hand limit နဲ့ right hand limit ကိုလေ့လာကြမှာဖြစ်ပြီးတော့အကယ်၍ left hand limit ရော right hand limit ရောရှိမယ်ဆိုရင်တော့သူ့ကို limit exit ဖြစ်တယ်လို့ပြောမှာဖြစ်ပါတယ်နောက်တစ်ချက်ကတော့ continuity ရဲ့အကြောင်းကိုလေ့လာကြမှာဖြစ်ပါတယ်နောက်ဆုံးအချက်အနေနဲ့ကတော့ limit involving infinity ဖြစ်ပါတယ် limit ရဲ့တန်ဖိုးဟာ infinity တန်ဖိုးပါဝင်နေခဲ့မယ်ဆိုရင်သူ့ရဲ့ graph ဟာဘယ်လို asymptote ရှိမယ် horizontal asymptote လား vertical asymptote လားအစရှိသဖြင့်ဒီအချက်တွေကိုလေ့လာကြရမှာဖြစ်ပါတယ် function နဲ့ပတ်သက်တဲ့ဒီအခန်းမှာဆိုလို့ရှိရင် inverse function ရဲ့အကြောင်းရယ်သူ့ရဲ့ derivative တွေကိုလေ့လာကြရမှာဖြစ်ပါတယ်နောက်တစ်ခုကတော့ natural logarithm အကြောင်းကိုလေ့လာရမယ် exponential function ဆိုတာပါလေ exponential chain နဲ့ differential equation တွေရဲ့ separable ဖြစ်တဲ့အကြောင်းတွေကိုလည်းလေ့လာသိရှိရမှာဖြစ်ပါတယ် intermediate forms နဲ့ L'Hospital rule ကိုလည်းအသုံးချပြီးတော့မှ limit တွေရဲ့တန်ဖိုးကိုတွက်ထုတ်နိုင်မှာဖြစ်ပါတယ် trigonometric function ရဲ့ inverse function inverse တန်ဖိုးကိုဘယ်လို define လုပ်လဲဘယ်နေရာဘယ် interval တွေမှာဆိုလို့ရှိရင်တော့ inverse ကိုရှာလို့ရမယ်အစရှိတဲ့ဖြင့်ဒါနဲ့ဆက်နွယ်နေတဲ့အကြောင်းအရာများကိုလေ့လာကြရမှာဖြစ်ပါတယ် hyperbolic function အကြောင်းကိုလည်းလေ့လာကြရမှာဖြစ်ပါတယ် infinite sequences and series မှာတော့ Taylor and Maclaurin series နဲ့ Taylor series ရဲ့ convergence ဖြစ်ခြင်းအကြောင်းတွေကိုလေ့လာကြရမှာဖြစ်ပါတယ်ရှင် learning outcomes အနေနဲ့ကတော့ဒီ course ကိုလေ့လာပြီးသွားရင်ကျောင်းသားကျောင်းသူများဟာ function တစ်ခုရဲ့ limit အကြောင်းရယ်တွက်ထုတ်နိုင်လိမ့်မယ် limit law တွေဟာဘာတွေလဲဆိုတာကိုသက်သေပြနိုင်နိုင်မယ်လို့မျှော်လင့်ထားပါတယ် limit ရဲ့တိကျတဲ့ definition ကိုလည်းဖော်ပြနိုင်လိမ့်မယ် one sided limit တွေကိုလည်းရှာနိုင်လိမ့်မယ် function တစ်ခုရဲ့ continuity ကိုလည်းသတ်မှတ်နိုင်လိမ့်မယ်လို့မျှော်လင့်ထားပါတယ်ရှင်အဲ့နောက်မှာတော့ inverse function ကိုဖော်ပြနိုင်မယ်သူ့ရဲ့ derivative တွေကိုလည်းတွက်ထုတ်နိုင်မယ် natural logarithm ရဲ့ graph တွေကိုလည်းရေးဆွဲနိုင်မယ် inverse trigonometric function နဲ့ hyperbolic function တွေကိုလည်းတွက်ထုတ်နိုင်လိမ့်မယ် Taylor နဲ့ Maclaurin series ရဲ့ ကုန်သက်တိတွေကို convergence ဖြစ်ခြင်းမဖြစ်ခြင်းတို့ကိုလည်းလေ့လာသိရှိနိုင်လိမ့်မယ်လို့မျှော်လင့်ထားပါတယ်ရှင် first year first semester မှာလေ့လာသင်ယူပြီးရဲ့နောက်မှာတော့ first year second semester မှာ 1103 1104 ဘာသာရပ်များကိုဆက်လက်သင်ယူကြမှာဖြစ်ပါတယ်အဲ့ဒီနောက်မှာတော့ second year first semester မှာသင်ယူရမှာက2101 2102 2103 2104ဆိုပြီးတော့2105ဆိုပြီးတော့မှဘာသာရပ်5ခုရှိပါတယ်2101ကတော့ complex variable 1ဖြစ်ပါတယ်2102ကတော့ calculus or Savie variable ဖြစ်ပါတယ်2103ကတော့ vector algebra and statistics ဖြစ်ပါတယ်2104ကတော့ discrete mathematics 1ဖြစ်ပြီးတော့2105ကတော့ theory or set 1ဖြစ်ပါတယ် second year second semester မှာသင်ကြားကြရမှာတော့ maths 2107 linear algebra 1 maths 2108 ordinary differential equations maths 2109 vector calculus and time mix maths 2110 discrete mathematics 2 maths 2111 theory or set 2တို့ကိုလေ့လာသင်ယူကြရမှာဖြစ်ပါတယ် Third year first semester မှာသင်ယူရမယ့် module များကတော့ maths 3101 analysis 1 maths 3102 linear algebra 2 maths 3103 differential equations maths 3104 differential geometry maths 3106 number theory 1တို့ဖြစ်ပါတယ် Third year second semester မှာသင်ကြားကြရမှာကတော့ maths 3107 analysis 2 maths 3108 linear algebra 3 maths 3109 mechanics maths 3110 probability and statistics maths 3112 number theory 2တို့ဖြစ်ပါတယ် Fourth year first semester မှာသင်ကြားကြရမှာကတော့ maths 4101 analysis 3 maths 4102 numerical analysis 1 maths 4103 linear programming maths 4104 partial differential equations နဲ့ 4105 stochastic process 1တို့ကိုသင်ယူကြရမှာဖြစ်ပါတယ် Fourth year second semester မှာတော့ maths 4107 analysis 4 maths 4108 general topology 1 maths 4109 abstract algebra maths 4110 hydromechanics maths 4111 stochastic process 2တို့
ကိုလေ့လာသင်ယူကြရမှာဖြစ်ပါတယ်။ဒါကတော့ကျမတို့ Bachelor Program ကိုတက်ရောက်တဲ့ကျောင်းသားကျောင်းသူများသင်ယူရမယ့်သင်္ချာဘာသာရဲ့အချို့ကိုမိတ်ဆက်ပေးတာဖြစ်ပါတယ်ရှင်။ကျမတို့သင်္ချာဌာနကိုလာရောက်ခဲ့ဖို့နှွေးထွေးစွာကြိုဆိုပါတယ်ရှင်။